ယေရှုနာမ၌အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။ဒီနေ့မှာချစ်ဖို့မကောင်းတဲ့သူတွေကိုချစ်လိုက်ပါဆိုတဲ့အကြောင်းလေးကိုပြောကြားချင်ပါတယ်။နောက်ဆုံးသောကာလမှာဖြစ်ပျက်လာမယ့်အကြောင်းအရာတွေနဲ့ပတ်သက်ပြီးရှင်မာသဲ24မှာတွေ့ရပါတယ်။စံကျင်ဘက်တွေပိုများလာမယ့်အကြောင်းနဲ့ပတ်သက်နေပါတယ်။ဒါမယုံကြည်သူတွေကိုပဲပြောနေတာမဟုတ်ပါဘူး။အသင်းတော်တွေကလူတွေအတွက်လည်းပြောနေတာဖြစ်ပါတယ်အချင်းချင်းသစ္စာဖောက်ကြမယ်အချင်းချင်းမုန်းကြမယ်လွဲမတဲ့ prophet တွေပေါ်လာပြီးတော့ရောက်များစွာသောလူတွေကိုလှည့်ဖြားကြလိမ့်မယ်ဒါကြောင့်လိမ်လည်လှည့်ဖြားခြင်းနေနဲ့ပတ်သက်ပြီးတော့တတိထားစရာအများကြီးရှိလာတယ် online ပေါ်တွေ့သမျှဖတ်ရသမျှကိုမယုံပါနဲ့အလုံးကအမှန်တွေမဟုတ်ပါအာမင်တစုံတယောက်အကြောင်းမိတ်ဆွေကမဖတ်ချင်တဲ့စာတွေဖတ်မိလိုက်တဲ့အခါဒီစာကြောင်းတွေကိုငါမယုံဘူးလို့အရင်ပြောလိုက်ပါကျမ်းစာထဲမှာဆွဆွဲမှုနဲ့ပတ်သက်တဲ့ကိစ္စတစ်စုံတစ်ခုရှိတယ်ဆိုရင်ဒါနဲ့ပတ်သက်ပြီးငါတိတယ်သူပြောတာမှန်တယ်လို့တတ်တည်ထူပေးမဲ့သူနှစ်ဦးဒါမှမဟုတ်သုံးဦးရှိမှအတည်ယူရမယ်လို့ဖော်ပြထားပါတယ်အတင်းပြင်းစကားတွေကိုခရစ်တော်ကဝေမယူပါဘူးဆိုပြီးတော့ share လုပ်တတ်ကြတယ်လွန်ခဲ့တဲ့3-4နှစ်လောက်ကမိမတစ်ယောက်ရဲ့မကောင်းကြောင်းကျမကိုလူတစ်ယောက်ကပြောပြပြီးတော့အဲ့ဒါယုံသလားကျမဆိုယုံကိုမယုံနိုင်ဘူးလို့ပြောပါတယ်ကျမကလည်းအဲ့ဒီမိမအကြောင်းကျမကောင်းကောင်းသိတယ်ဒါဘလို့မှမဖြစ်နိုင်တဲ့ကိစ္စပါမယုံဘူးဆိုပြီးတော့ပြန်ပြောလိုက်တယ်ဒါပေမဲ့အခုကျမဖုန်းဆက်ပြီးဒါတွေမှတ်မိလားကျမနဲ့တွေ့တော့ငါမဟုတ်ဘူးလို့ပြောတာတွေမှတ်မိလားဆိုပြီးမေးလိုက်တော့ဘာမှမဟုတ်ဘူးဆိုပြီးပြန်ပြောတယ်အဲ့ဒါနဲ့ပတ်သက်ပြီးပြောပြတဲ့ပထမလူကိုဖုန်းခေါ်ပြီးတော့နင်ပြောတာတွေကအလိမ်ညာတွေပါနောက်ဘသူပြောပြောဒါနဲ့ပတ်သက်ပြီးမယုံပါနဲ့လို့ပြောပြလိုက်တယ်မဟုတ်တဲ့စကားကိုကြားပြီးတော့သူများစီထပ်ဆင့်ပြောလိုက်တဲ့အတွက်တစ်ဖက်လူဘလောက်ထိထိခိုက်သွားနိုင်လဲဆိုတာသတိထားမိရဲ့လားသူများနောက်ပြောင်တာကိုကြားလိုက်ပြီးအဟုတ်မှတ်ပြီးတော့စကားတည်တတ်ကြတယ်ဒီနေ့တော့အွန်လိုင်းမှာကျွန်မစာဖတ်မိလိုက်တယ်အရင်ကဘလို့လုပ်ခဲ့တယ်လဲဆိုတာမမှတ်မိလို့ပြန်ကြည့်နေတာဖြစ်တယ်အရင်ကဆိုဒီလိုမျိုးလုပ်လို့မရှိဘူးဒါကတော့လူတွေကငါ့အကြောင်းနဲ့ပတ်သက်ပြီးဘလို့ပြောကြလဲဝေဖန်ကြလဲဆိုတာသိချင်အောင်တတ်တတ်ပါအဲ့ဒါကိုတွေးလိုက်တော့သူမကအဝတ်အစားကဆုပ်ဆုပ်ပြက်ပြက်မျက်မှန်ကလည်းအဆုတ်ကြီးနေဆိုပြီးဝေဖန်တာကိုဖတ်မိလိုက်တယ်။လူတွေကတမင်တသက်နောက်ပြောင်တာဖြစ်တယ်။လူတွေကမိတ်ဆွေကိုလည်းသူများစီငွေခိုးတဲ့အခိုးပုံစံမျိုးနောက်ပြောင်နိုင်ပါလေ။မကောင်းဆိုးဝါးကလူတွေကအချင်းချင်းပေါ်အယုံအကြည်ရှိနေကြတာတွေကိုမကြိုက်ပါဘူး။ဧဝံဂေလိဟောနေတဲ့သူတွေကိုမဟုတ်မမှန်ဆွတ်ဆွဲပြီးအပုတ်ချခြင်းနေပါလေ။ဘာပဲဖြစ်ဖြစ်ကျေးဇူးပါဆုပ်ပြတ်တတ်နေတဲ့အဝတ်အစားဝတ်နေတာပဲထားပါအောင်တော့မင်းကိုချစ်နေစေပဲမဟုတ်လားလို့မေးလိုက်ပါတခါကကျမမှာဒေါ်လာ2000ခွဲတဲ့အိမ်သာရှိတဲ့အကြောင်းပြောကြပြန်တယ်လောကမှာအိမ်သာဒေါ်လာ2000ခွဲတန်ကဘာလို့ဖို့လဲမိတ်ဆွေကဒေါ်လာ2000ခွဲတဲ့အိမ်သာဝယ်နိုင်မှာပါဒါပေမဲ့အိမ်သာကိုဈေးကြီးကြီးပေးဝယ်တယ်ဆိုတာအယူထားနေတာကလွဲလို့မပို့ပါဘူးသူများပြောသမျှမယုံပါနဲ့ကြားသမျှကိုလည်းတည်င်းမဖြတ်ပါနဲ့ဒီမှာဘာတွေဖြစ်နေဖြစ်နေသူများကိုပြောပြတဲ့အခါသူတို့မယုံကြည်သည့်တိုင်အောင်သူတို့စိတ်ထဲမှာရှိနေနိုင်ပါလေဖယ်ရှားပြဖို့စူးစမ်းကြရမှာပဲချစ်ချင်းမေတ္တာနဲ့ရှောက်လန်းခြင်းတဲ့သူဖြစ်တယ်ဆိုရင်တယောက်ကိုတယောက်ကောင်းတဲ့စကားတွေကိုသာပြောမယ်လို့အခုဆုတောင်းဆက်ကပ်လိုက်ပါအခုမိခင်တယောက်လို့ပြောမယ်ကောင်းတဲ့စကားကိုမပြောနိုင်ခဲ့ရင်တော့မကောင်းတဲ့စကားကိုတော့မပြောပါနဲ့ကျမတို့တွေကမိသားစုဝင်တွေဖြစ်လို့တတ်နိုင်သလောက်အချင်းချင်းကိုအကာအကွယ်ပေးကြရအောင်အခုချိန်မှာဖျားမဲ့တရားမဲ့စကားတွေကလွှမ်းမိုးလာနေပြီးတော့ချစ်ချင်းမေတ္တာတွေကခေါင်းပါလာနေတယ်အရန်ချစ်ရတဲ့ယောက်ျားလေးကလည်းအေးဆက်နေတဲ့ချစ်ချင်းမေတ္တာပေါ်လာတယ်ဒါကတော့အသင်းတော်ကိုယဉ်ညွန်းပြီးတော့ပြောတာပါဘာတွေဖြစ်လာနေတာလဲကဘာသူကဘာသားတွေအားလုံးဆင်းရဲဒုက္ခတွေကြုံနေရပြီးတော့
ချစ်ချင်းမြတ်တာတွေခေါင်းပါလာနေတယ်ပြဒနာတွေကိုအာယုံဆိုင်လေအပြုအမူတွေရိုင်းဆိုင်လာလေပဲမကောင်းဆိုးဝါးကသူ့အလုပ်သူလုပ်နေပါစေကျွန်တော်ကျမတို့ကဖရာသခင်ကိုသာအာယုံဆိုင်ကြရအောင်လူတွေကိုကူညီကြရအောင်ကောင်းကြီးပေးကြရအောင်မြတ်တာနဲ့အတူရှောက်လန်းကြရအောင်တခါတလေမှာသေးငယ်တဲ့အရာလေးတွေကလည်းကျမတို့အတွက်အထောက်အကူဖြစ်စေတတ်ပါတယ်။ကျမရဲ့ခြေချင်းဝတ်မှာမေတ္တာလို့ထိုးထားတဲ့စာသားလေးရှိတယ်။အဲ့ဒီစာသားလေးမြင်လိုက်တိုင်းမေတ္တာနဲ့ရှောင်လန်းဖို့အမြဲတည်းရစေတယ်။ဒါကကျမအတွက်အထောက်အကူတစ်ခုပဲ။အဲ့ဒါအမြဲတည်းရတဲ့နေမဟုတ်လား။အာမင်။နောက်ကျောမှာဆေးမြင့်ထိုးထားတဲ့ယောက်ျားလေးတစ်ယောက်နဲ့တွေ့တယ်။သူကပြောတယ်ဒေးဗစ်နဲ့ကျွန်တော်ကစီးမင့်ထိုးတဲ့အသက်အကြီးဆုံးဖြစ်မယ်ထင်တယ်တဲ့။ဒါပေမဲ့ကျွန်တော်တို့ကယုံကြည်သူတွေပါလို့ပြောတယ်။ငါကအသွေးနဲ့ရွေးဝယ်ပြီးတင့်ကိုပိုင်ဆိုင်တာပါလို့ဘုရားသခင်ကပြောတယ်။စီးမင့်ထိုးတာနဲ့ပတ်သက်ပြီးတော့မကောင်းဆိုးဝါးလို့ခံယူပါသလား။ဒေးဗစ်ရဲ့စီးမင့်ကအမေရိကန်အလံဖြစ်တယ်။တချို့ကစီးမင့်ထိုးတာကျန်းစာနဲ့မကိုက်ဘူးလို့ယူဆကြတယ်။ဟေရှာယကျမ်းထဲမှာငါကဖရာသခင်နဲ့ဆိုင်တဲ့သူပါလို့လက်ပေါ်မှာဆေးမြင့်ထိုးထားတဲ့သူတွေအကြောင်းပါပါတယ်။ဣရှာယကဆေးမြင့်ထိုးတာဖရာသခင်နဲ့ဆိုင်ကြောင်းကျွန်ုပ်တို့ရဲ့ပုံရိပ်တွေကဆေးမြင့်ထိုးထားခြင်းနဲ့ပတ်သက်ပြီးတော့ပြောပြတယ်။ဒါကိုလက်မခံရင်ကျမ်းစာတအုပ်လုံးကိုဘယ်လိုလုပ်ပြီးစဖတ်ရမလဲ။အာမင်။ဆေးမြင့်ထိုးတာလက်မခံဘူးဆိုတာထက်ဆေးမြင့်ထိုးဖို့စောင့်နေကြရမှာမဟုတ်လား။ဖျားသခင်ကအချင်းချင်းချစ်ကြဖို့မှာကြားထားပါတယ်ရှင်လူကအခန်းကြီး6အငယ်32မှာတင်တို့ကိုချစ်တော်သူတို့အားသာချစ်တုပ်ပြန်လျင်အဘယ်ကျေးဇူးရှိသနည်းဆိုးတော်သူတို့ပင်ကိုယ့်ကိုချစ်တော်သူတို့အားချစ်တုပ်ပြန်ကြသည်မဟုတ်လောကျမတို့ကိုချစ်တဲ့သူကိုပဲပြန်ချစ်တတ်မယ်ဆိုရင်ကျမတို့ရဲ့အကြောင်းကျမတို့ဘာမှတီးခွင့်ရမှာမဟုတ်ပါဖရာသခင်ပြောတဲ့ချစ်ချင်းမြတ်တာအမှန်ကိုသိချင်ရင်တော့လူအလုံးကိုချစ်တတ်ဖို့လိုပါလိမ့်မယ်။လူတိုင်းကမိษွေရဲ့အပေါ်ကောင်းကြပါတယ်လို့ပြောနေတာမဟုတ်ပါဘူး။လူတိုင်းကိုချစ်ဖို့ဆိုတာအရန်ခတ်တယ်။ဒါပေမဲ့ပထမဆုံးမိษွေလုပ်ရမယ့်အလုပ်ကတော့လူတိုင်းကိုချစ်ဖို့အရန်ခတ်တယ်ဆိုတဲ့စကားလုံးဝမပြောနဲ့။အရန်ခတ်တယ်ဆိုတဲ့စကားကစင်ကြေပေးတဲ့စကားပါ။တရားဟောရချက်အခန်းကြီး30မှာဖျားလုတ်ခိုင်းတဲ့အရာတွေကမခက်ခဲပါဘူးလို့ပြောတယ်။ဒါကြောင့်အခုကနေစပြီးဖျားသခင်လုတ်ခိုင်းသည်မငါလုတ်နိုင်တယ်လို့ဝန်ခံလိုက်ပါ။ကျန်းစာထဲမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအများကြီးတွေ့ရတယ်။ချစ်ချင်းမြတ်တာနဲ့ဆိုင်တဲ့စကားလုံးလေးလုံးအသုံးပြုထားတာတွေ့ရပါတယ်။ဒါကိုချစ်ချင်းမြတ်တာဆိုပြီးတောက်လျှောက်အသုံးပြုသွားတယ်။ချစ်ချင်းမြတ်တာဆိုတာဘာကိုပြောတာလဲ။အရာအားလုံးအတွက်တစ်ခုတည်းသောစကလုံးအသုံးလုံးမှာဆိုရင်တကားနာကကြောင်ကိုချစ်တယ်ရေခဲမုတ်ကြိုက်တယ်ခလေးတွေကိုချစ်တယ်အိမ်တွေကိုကြိုက်တယ်ကားတွေကိုကြိုက်တယ်အစရှိသဖြင့်နှွေးထွေးမှုခံစားမှုအပေါင်းလက္ခဏာရှိတဲ့ခံစားချက်တွေကိုချစ်တယ်လို့သုံးလုံးထားပါတယ်မိတ်ဆွေကိုစိတ်နာစေတဲ့သူနှွေးထွေးမှုမပေးနိုင်တဲ့သူစားတဲ့အရာတွေကလည်းခံစားချက်နဲ့ပတ်သက်တဲ့အရာတွေပါပဲမိษွေကသူတို့ရဲ့နှလုံးသားတကားတွေကိုခောက်ကြည့်ပါနှစ်ပေါင်း45နှစ်ကြာကျန်းစာဖတ်ပြီးမှနားလည်လာတဲ့အချက်တွေရှိမယ်မိษွေမကြိုက်တဲ့ခံစားချက်တွေလည်းတွေ့ရလိမ့်မယ်ဒါပေမဲ့မိษွေဆက်လုပ်ပါကြိုးစားပါမိษွေကြားပါသလားမိษွေလှုပ်ရှားနေတာတွေကအသွေးအသားနဲ့ခံစားချက်တွေနဲ့အသက်ရှင်နေတာမဟုတ်လားအဲ့ဒါကိုပဲဆက်ပြောခြင်းနဲ့မိတ်ဆွေမကြိုက်တဲ့ခံစားချက်တွေရှိနေလေဆက်လုပ်လိုက်ခြင်းကမှန်ကန်တဲ့ရွေးချယ်ခြင်းပဲဒါတွေအားလုံးကရွေးချယ်မှုတွေပဲလွတ်လပ်စွာရွေးချယ်ခွင့်ကိုအစကတည်းကဘုရားသခင်ကပေးထားတာပါအရာရာမှာလွတ်လပ်စွာရွေးချယ်ခွင့်ရရှိခြင်းရဲ့အခွင့်အရေးကိုမိတ်ဆွေနားလည်ပါသလားလူသားတွေရဲ့ရွေးချယ်မှုတိုင်းမှာတံပြန်အကျိုးသက်ရောက်မှုဆိုတာရှိတယ်ဆက်လုပ်ပါမယ်လို့ကတိပြုပါခရီးတတော်များများကနာခံမှုမရှိကြဘူးဒီအတော်တွင်လူတိုင်းလူတိုင်းဓာရီကိုလုံနေကြမယ်လို့ယုံကြည်တယ်လူတိုင်းလို့ပြောတဲ့နေရာမှာမိษွေလည်းအပါဝင်ဖြစ်တယ်ယေရှုကငါ့ကိုချစ်ရင်ငါ့စကားနားထောင်ပါလို့ပြောတယ်လို့ပဲ
မိတ်ဆွေကလည်းဖရာသခင်ကိုချစ်ရင်ဖရာသခင်လှုပ်ခိုင်းတဲ့အရာကိုလှုပ်ဆောင်ရမှာပဲ။ငါစကားနားထောင်ရင်ငါချစ်မယ်လို့မပြောဘူး။ကျွန်တော်တို့ဘာကြီးပဲဖြစ်နေပါစေ။သူကချစ်ဖို့ဆုံးဖြတ်ချက်ချပြီးသွားပြီ။ဒါပေမဲ့ကျွန်တော်ကျမတို့လည်းဖရာသခင်ကိုချစ်တယ်ဆိုတဲ့အရာကိုစကားနားထောင်ခြင်းအဖြစ်တည်တည်ပြရပါမယ်။နားကျင်နေတာတိပါလျက်နဲ့သင်လုပ်ရမယ့်အရာကိုဆက်လုပ်မယ်ဆိုရင်မိတ်ဆွေရင်ကျက်နေတယ်ဆိုရင်တက်တယ်ပဲ။ဒါလုပ်တာအဆင်ပြေသွားပြီဆိုရင်မိတ်ဆွေရင်ကျက်ပြီဆိုတာတက်တယ်ပဲ။ဒီခက်ခဲတဲ့အလုပ်တွေကိုလှုပ်ဆောင်နိုင်ပြီဆိုရင်မိတ်ဆွေရဲ့အောင်မြင်မှုပဲ။ဖယားနဲ့တူရှောက်လန်းလေလေပို့ပြီးကြုံတွေ့ရလေပို့မို့လှုပ်ဆောင်နိုင်လေပို့မို့အောင်မြင်နိုင်လေဖြစ်လာမယ်။ဒါကြောင့်ဖယားသခင်နဲ့အတူရှောက်လန်းခြင်းကိုအမြဲပြုကြပါစို့။ဒါကိုဝိညာဉ်ရေးရရင်ကျက်ခြင်းလို့ခေါ်တယ်။အာမင်။ဒုတိယအကြိမ်မွေးဖွားခြင်းခံယူပြီးတဲ့နောက်မှာဒါတွေကိုဂရုတစိုက်လှုပ်ဆောင်နေခြင်းကဝိညာဉ်ရေးရရင်ကျက်ခြင်းအတွက်အရေးကြီးတဲ့အချက်တွေဖြစ်တယ်။ချစ်ချင်းမြတ်တာဆိုပြီးဘာသာပြန်နေတဲ့ Greek ဘာသာစကားလေးလုံးရှိတယ်။ Greece က Eros Kater သဘောကျခြင်းနဲ့ဆိုင်တဲ့ချစ်ချင်းမြတ်တာစကားလုံးဖြစ်တယ်။ယောက်ျားလေးတယောက်ရဲ့ကိုလုံးကိုပေါက်ကိုသဘောကျတာတွေ့ဆုံခြင်းနဲ့စိတ်ခင်မင်ရင်းနှီးတဲ့စိတ်တွေနဲ့ဆိုင်တယ်။တွေ့ရတဲ့အချိန်တိုင်းသဘောကျနေလို့ကျမနှင်းကိုချစ်တယ်ဆိုတဲ့စကားပြောဖြစ်တယ်။နောက်တစ်ခုကျတော့ချစ်တယ်ဆိုတဲ့စကားထက်ပိုလာတဲ့လက်ထက်ခြင်းစိတ်ခံစားရတာလည်းဖြစ်လာတတ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမဒေးဗစ်ကိုချစ်တာကအရန်နှက်ဆိုင်မှုရှိနေတယ်။ဖျားသခင်ဘာဖြစ်လို့သူ့ကိုဒီလောက်ချစ်မိသွားတာလဲမသိဘူး။အတူတူနေထိုင်သွားရတဲ့အထိချစ်တယ်။ဖော်မပြနိုင်တော့အောင်လေးလေးနက်နက်ခံစားနေတယ်။တစုံတစ်ခုကြားထဲမှာအနှောက်အယှက်ဝင်လာရင်တော့ခွင်လွတ်နိုင်သည့်အထိချစ်မိနေတယ်။ပိုပိုပြီးချစ်တယ်။နှစ်ယောက်တကူနေထိုင်တဲ့မြစ်တာကိုသင်ယူနေချင်းပဲ။အရန်အားကြီးတဲ့အဲ့ဒီချစ်ချင်းမြစ်တာကမိသားစုကိုတိဆောက်စေတယ်ဒီလိုအချစ်မျိုးနဲ့အဖေအမေကလေးတွေကိုချစ်တဲ့မြတ်တာခံစားရတာဖြစ်တယ်ညီအကိုပုံစံချစ်ချင်းမြတ်တာမျိုးကိုတော့ဖီရိုးလို့ခေါ်တယ်ချစ်ကြပေမဲ့တခြားသူဆိုတဲ့အသိစိတ်ရှိနေတယ်ဒီချစ်ချင်းမြတ်တာအားလုံးကကောင်းပေမဲ့အဂဘယ်လို့ခေါ်တဲ့ချစ်ချင်းမြတ်တာကိုမမိကြဘူးအဂဘယ်ချစ်ချင်းမြတ်တာဆိုတာကဖယားသခင်ရဲ့ချစ်ချင်းမြတ်တာဖြစ်တယ်။ဒီချစ်ချင်းမြတ်တာနဲ့ကျွန်တော်ကျမတို့ကိုချစ်နေတာဖြစ်တယ်။ကျွန်တော်ကျမတို့အနေနဲ့မဖြစ်နိုင်ဘူးလို့ထင်နေတဲ့အရာတွေကတကယ်တမ်းကျတော့မဟုတ်ဘူး။ဒုတိယအကြိမ်မွေးဖွားခြင်းခံကလေးကတန်ရှင်းသောဝိညာဉ်တော်အဖြစ်အဂဘချစ်ချင်းမြတ်တာကိုကျွန်တော်ကျမတို့ထံကိုသွန်းလောင်းပြီးဖြစ်တယ်။ကျမတို့ရဲ့အထဲမှာဖယားသခင်ကထဲသွင်းပေးတဲ့အရာကိုသူတစ်ပါးရဲ့ထံပြန်လည်ပြီးတော့ဝင်ငှခိုင်းတာဖြစ်တယ်။မိတ်ဆွေရဲ့အထဲမှာဘုရားသခင်ထည့်ထားပေးတဲ့အဲ့ဒီအဂဘချစ်ချင်းမြတ်တာကိုသူတစ်ပါးစီပြန်လည်ပြီးတော့လက်ဆင့်ကမ်းပေးလိုက်ပါ။ဘုရားသခင်ကကျမတို့ကိုသူကချစ်တဲ့အဂဘချစ်ချင်းမြတ်တာနဲ့သူများကိုချစ်ခိုင်းနေတာမဟုတ်ပါဘူး။မိတ်ဆွေကသူတစ်ပါးကိုမချစ်နိုင်ဘူးလို့ပြောချင်တာလည်းမဟုတ်ဘူး။ဘုရားသခင်ကချစ်ချင်းမြတ်တာတည်းပေးတဲ့ဘုရားမဟုတ်ဘူး။သူကိုယ်တိုင်ကချစ်ချင်းမြတ်တာဖြစ်နေတာပါဒါကြောင့်မို့ကျမတို့ရဲ့အပြစ်ဒုစရိုက်နဲ့နှိမ့်မိုးနေတဲ့ချင်းကျမတို့အတွက်သူကအသေးခံပေးခဲ့ခြင်းဖြစ်တယ်သူကိုကားတိုင်းပေါ်မှာလက်ဝါးနဲ့ခြေကိုတံမိုနဲ့ရိုက်နေတဲ့ချိန်မှာပင်အိုးအဖသူတို့ကကိုကိုကိုဘာလုပ်လို့ဘာကင်နေမှမသိတဲ့အတွက်ခွင့်လွတ်ပေးပါတဲ့အဲ့ဒါကိုမြတ်တာလို့ခေါ်တယ်လူတွေကကျွန်တော်ကိုဘလို့ပုံစံမျိုးဆက်ဆံနေမဲမသိတဲ့အထိပြုလုပ်နေကြတဲ့တိုင်အောင်သူတို့ကိုခွင့်လွတ်နေခြင်းကိုချစ်ချင်းမြတ်တာလို့ခေါ်တယ်။ကျမပြောချင်တာကိုသဘောပေါက်ပါသလား။နောက်တစ်ခေါက်ထပ်ပြောပါမယ်။ကျမတို့လူတွေကိုပို့ပို့ပြီးဂရုစိုက်ရမယ်။မိတ်ဆွေကကျမကိုနာကျင်စေတဲ့အခါနာကျင်မှုကိုခံစားပါတယ်။နာကျင်မှုခံစားနေရလဲကျမခွင့်လွတ်နိုင်ပါတယ်။အဲ့ဒါဖရာသခင်ရဲ့မေတ္တာကြောင့်ပဲမိတ်ဆွေကကိုကိုကိုနာကျင်အောင်လုပ်နေတာပဲကျမမိတ်ဆွေကိုဆူတောင်းပေးခြင်းနဲ့
ဘာဖြစ်လို့လဲဆိုတော့ကျမကိုနာကျင်အောင်လှုပ်ချင်းဖြစ်မိတ်ဆွေကကိုကိုကိုပင်ပန်းစီလို့ပဲချစ်ချင်းမြတ်တာနဲ့ဆိုင်တဲ့ Greek စကားလေးလုံးမှာသုံးလုံးကခံစားချက်နဲ့ရောနှောနေတဲ့မြတ်တာတွေဖြစ်တယ်ဒါပေမဲ့ဖျားသခင်နဲ့ဆိုင်တဲ့ချစ်ချင်းမြတ်တာကတော့ခံစားချက်ကိုအချိန်မခံပါဘူးအဲ့ဒီမြတ်တာကလူရဲ့အထဲမှာရှိနေနိုင်တယ်လို့ရှိလည်းမရှိနိုင်ဘူးကျမတို့ခံစားရသည်ဖြစ်စေမခံစားရသည်ဖြစ်စေဖျားသခင်ကလူတွေကိုချစ်ဖို့တောင်းဆိုနေတယ်အခုကျွန်တော်သိပြီလို့စဉ်းစားတဲ့သူတွေရှိနေနိုင်တယ်အပြောတတ်တတ်မဟုတ်ပဲနဲ့ဖျားသခင်ကအမှန်တကယ်လူတွေရဲ့စော်ကားခြင်းနာကျင်စေခြင်းအထင်လွဲခြင်းပြစ်တင်ဝေဖန်ခြင်းတွေကိုခွင့်ပြုဖို့ဒီနိလန်းနေနဲ့လူတွေကဖျားသခင်ကိုတည်လာဖို့ဖျားသခင်ကအလိုရှိနေတယ်ဒါမှမဟုတ်ဝေးဝေးကပဲလူတွေကိုချစ်နေမလားအဖေကအမေပေါ်တစ္ဆာမဲတဲ့အတွက်အဖေကိုဝဝေးကနေပဲချစ်ခဲမိတယ်။သူ့အနာမှာမနေဘူး။သူ့အနာနေလည်းမလုံခြုံဘူး။လူတွေကအငြင်းနဲ့အယုတ်တွေမပေးဘူး။အထင်မြင်သေးကြတယ်။အပြစ်ပေးခြင်းနေ၊ရိုက်နှက်ခြင်းနဲ့တစ္ဆာမဲခြင်းနေပြုလုပ်ကြတယ်။ဒါပေမဲ့ဘုရားသခင်ကအဲ့ဒီလိုမျိုးလူတွေကိုဆက်ချစ်ဖို့ပြောနေတယ်။လူသားအနေနဲ့အရန်ခက်ခဲတဲ့ကိစ္စဖြစ်ပေမဲ့ဘုရားအတွက်တော့မခက်ပါဘူး။သူတပားအတွက်လက်ဝါးကတိုင်းထမ်းတာကချစ်ချင်းမြတ်တာကြောက်ပါအဲ့ဒီလိုမျိုးမြတ်တာကိုခံစားချက်နဲ့ထမ်းရင်အယံခတ်တယ်ဒါတွေကိုခေါင်းထဲမှာထည့်ထားမယ်ဆိုရင်လည်းမအောင်မြင်နိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒါတွေကခံစားချက်နဲ့လုပ်ရမယ့်အလုပ်မဟုတ်လို့ပါပဲအာမင်ဖခင်သခင်ရဲ့ချစ်ချင်းမြတ်တာကမိတ်ဆွေရဲ့အထဲမှာရှိနေလို့လုံနိုင်တာဖြစ်ပါတယ်ဒီစုံတစ်ခုတော့အပြစ်အတွက်သူတပားကိုဘယ်ချိန်ထိသူတပားကိုခွင့်လွတ်နိုင်မလဲဘယ်နှချိန်ရှိနေပြီလဲမေတ္တာသည်စိတ်ရှိတတ်ဤတဲ့အရန်စိတ်ရှိရမယ်လို့ဝေခံကြပါစို့အာမင်ဒေးဗစ်နဲ့ကျမအိမ်တော်သက်9နှစ်6နှစ်အတွင်းမှာဒေးဗစ်ကကျမပေါ်အရန်စိတ်ရှိတိခံခဲ့ဘုရားသခင်ကကျမပေါ်ဒီလောက်ထိကောင်းတဲ့ယောက်ျားကိုပေးတာပထမကျမရဲ့ခင်ဗျကကျမကိုနာကျင်စေတယ်ကျမစီကနေထွက်သွားတယ်ဒါကြောင့်ကျမကကျမကိုတကယ်ချစ်တဲ့ယောက်ျားပဲပေးပါလို့အိယာပေါ်မှာမကြာခဏဆုတောင်းခဲ့ကျမကိုဖခင်เจ้าအတူတူသွားဖို့ခေါ်တဲ့ယောက်ျားမျိုးကိုလိုချင်တယ်လို့ဆုတောင်းတယ်ကျမအသက်6နှစ်အရွယ်မှာဒုတိယအကြိမ်မွေးဖွားခြင်းကိုခံခဲ့တယ်အမှုတော်ဆောင်အရန်ဖြစ်ချင်ခဲ့ဒါပေမဲ့ဖေးမကူညီမဲ့သူမရှိရင်ဘလို့မှမဖြစ်နိုင်ဘူးစစ်မှန်တဲ့ချစ်ချင်းမြတ်တာကြောင့်ကျမပြောပြမယ်ဖခင်သခင်ရဲ့ချစ်ချင်းမြတ်တာမျိုးကိုကျမတို့အများကြီးမသိဘူးရောက်ပြောင်းစွာသောလူတွေကချစ်ချင်းမြတ်တာကိုအနက်ဖွင့်ကြတယ်။ John Ortberg ကလူတွေကဖြူကောင်တွေနဲ့တူတယ်တဲ့။ဖြူတကောင်မှာစူပေါင်း3000ရှိတယ်ဆိုတာမိတ်ဆွေသိသလား။ကိုကိုကိုကာဝယ်ဖို့စဉ်းစားကြည့်လိုက်ပါ။သူ့ကိုဒုက္ခပေးဖို့ရောက်လာတဲ့တရိတ်ဆန်တွေကိုသူပြန်ပြီးတော့နာကျင်စေမှာပဲ။ဒါပေမဲ့ကျမကတော့သူ့ကိုအဲ့လိုတော့ပြန်ပြီးမနာကျင်စေပါဘူး။လူတွေကတကယ်မချစ်တတ်ကြလို့ပါကျူကောင်နေမိတ်လိုက်တဲ့အချိန်အချင်းချင်းပူကပ်ပြီးနေလို့ရတာပဲမှန်လားပြောချင်တဲ့အချက်ကတော့ဆန္ဒပြင်းပြမှုသာအမှန်တကယ်ရှိရင်အနှဲငယ်သောနာကျင်မှုကိုတော့တီးခတ်နိုင်ရမှာပဲဒီလိုမျိုးမြတ်တာအကြောင်းကိုပြောချင်နေတာကျမလိုချင်တာဒီလိုမျိုးမြတ်တာပဲဆိုပြီးရေးထားပြီး print ထုတ်လိုက်တယ်ခြေထောက်အောက်မှာထားပြီးဝင်ခံလိုက်တယ်ပြီးတော့ပြန်ဖတ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတရားဟောတယ်အဖြေမရမချင်းလုံးဝမရက်ဘူးဆက်ပြီးလုပ်နေတယ်အာမင်အခုတော့အဲ့ဒီလိုမြတ်တာကိုကျမရလိုက်ပြီနှုတ်ကပတ်တော်ကဒါမျိုးကိုလိုချင်တာကျမတကယ်ကိုရလိုက်တယ်သူများအတွက်မရက်မနာလုပ်ပေးနေတဲ့အချိန်အဲ့ဒီလူတွေကမလုပ်သင့်တယ်လေမိတ်ဆွေအသက်40ကျော်တဲ့အထိသူတပားအကူအညီလိုအပ်နေစေဆိုရင်လူတွေကိုအလုပ်လုပ်ဖို့တိုက်တွန်းတဲ့အခါမိတ်ဆွေကိုယ်တိုင်ကလည်းကူညီရလိမ့်မယ်အသိတော်ထဲမှာမေတ္တာမျိုးစုံရှိနေမှာပဲ။ဘာပဲဖြစ်ဖြစ်သူတို့ကိုမေတ္တာပြကြရအောင်။အသိတော်ထဲမှာသူများနဲ့ရောရောနှောနှောမနေတတ်တဲ့လူငယ်တယောက်ရှိတယ်။သူကနောက်တမရသေးတဲ့သူတယောက်ပါ။ဖောကအသိတော်အပြင်မှာသူ့ကိုနေစေတယ်။ဖောကစကားပြောလာအောင်လှုပ်ဆော်ပေးလိုက်တော့သူကကိတ်မုတ်နည်းနည်းဖြစ်ဖြစ်စားကျင်တယ်လို့ပြောလာတယ်။တနည်းအားဖြင့်တော့အတိုင်းအဝိုင်းအဖွဲအစည်းနဲ့နေချင်ရင်ရောရောနှောနှောမနေတတ်လို့မဖြစ်ပါဘူး။
ဒါပေမဲ့သူ့ကိုဘာမှမပြောသေးဘူးကျမတို့ကမေတ္တာပြရုံပါဒါကသူ့ကိုအမြဲတမ်းအတွက်ချစ်နေဖို့ပြောတာမဟုတ်ဘူးတခါတလေလူတွေကိုနှစ်သိမ့်တဲ့အနေနဲ့မေတ္တာပြဖို့လိုအပ်တယ်တခါတလေကျမတို့ကဂယုတဆိုင်မေတ္တာပြတဲ့လူတွေကကျမတို့ကိုနာကျင်အောင်ပြန်လုတတ်ကြတယ်ကျမတို့ရဲ့အတားအဆီးတွေဖြစ်လာတတ်ကြတယ်ဒေဗစ်ကတော့ဒါမျိုးဘယ်တော့မှမလုပ်ဘူးကျမကိုချစ်တဲ့သူ့အချစ်ကဘယ်လောက်နဲ့ဆိုင်နေဆိုတာကျမမသိဘူးအဲ့ဒီလိုမျိုးမြင့်တာအများအပြားရှိတဲ့လူတိုင်းဒါမျိုးကြုံတွေ့တဲ့ဒါတွေကိုဘာဖြစ်လို့အရေးတကြီးပြောနေရတာလဲဘာဖြစ်လို့လဲဆိုတာပြောပြပါမယ်ဒါဟာတကဘာလုံးကြုံနေရတဲ့ပြဿနာဖြစ်လို့ပဲလူတွေကပြည့်ညတ်တရားတွေထဲမှာအရေးအကြီးဆုံးသောပြည့်ညတ်တရားကဘာလဲလို့ယေရှုကိုမေးခဲ့ကြတယ်ယေရှုကသင်ရဲ့ဘုရားသခင်ကိုကိုယ်ဆွမ်းရှိသလောက်ဉာဏ်ဆွမ်းရှိသလောက်စိတ်ဆွမ်းအားရှိသလောက်နဲ့ချစ်ပါလို့ဖြေခဲ့တယ်။ပြီးတော့ကိုယ်နဲ့ဆက်ဆိုင်တဲ့သူကိုကိုယ်နဲ့များချစ်ပါ။အဲ့ဒါကအဖြေပဲ။ဟုတ်ပြီ။လူတစ်ယောက်ကမေးမယ်။ Joyce ယုံကြည်ခြင်းဆိုတာဘာလဲ။ဟုတ်ပါပြီ။ဂလာတိအခန်းကြီးကအငယ်6မှာယုံကြည်ခြင်းဆိုတာမေတ္တာတရားနဲ့လှူဆောင်တဲ့အကျင့်ပဲလို့ဖော်ပြထားတယ်။ယေရှုကမာကုအခန်းကြီး7မှာဘုရားသခင်ကလှုပ်ခိုင်းစေခြင်းတဲ့အရာကိုလူတွေကမလုပ်ကြဘူးလို့တွေ့ရတယ်။မိတ်ဆွေတို့ကဤတောင်ကိုနေရာကရွှေ့ပါလို့အမိတ်ပေးရင်ရွှေ့ပေးမယ်လို့ပြောတယ်။ကျမ်းစာထဲမှာဘုရားသခင်ကကျမတို့ကိုဘာတွေလှုပ်ဆောင်စေခြင်းတာလဲလို့ဂယုတဆိုင်လေ့လာဖို့လိုတယ်။တခုခုနဲ့ညှိစုံနဲ့ထင်ရင်ထားလိုက်ပါလို့ပြောတတ်ကြတယ်။ထားလိုက်ပါ။သူ့ဟာသူရှိပါစေဆိုပြီးပြောလို့ရှိကြတယ်။အဲ့ဒါလိုလုပ်နေရင်မိတ်ဆွေရဲ့ဆူတောင်းချက်ဖြစ်ဘယ်တော့မှရမှာမဟုတ်ဘူး။တရက်9နာရီလောက်မရက်မနာဆူတောင်းတာကိုဂယုမဆိုင်ဘူး။မိတ်ဆွေရဲ့နှလုံးသားထဲမှာခွင်လွတ်ခြင်းနဲ့ဆိုင်တဲ့နှလုံးသားမရှိရင်အချိန်ဖြုံးနေုံပဲ။ယေရှုကပညာသစ်တစ်ခုငါပေးမယ်လို့ပြောထားတယ်။အားလုံးတစ်ခုလို့ပြောလိုက်ပါ။အဲ့ဒီပညာအသစ်ဆိုတာမြင့်တာပဲ။ဘုရားသခင်ကမိတ်ဆွေကိုချစ်တယ်လို့မိတ်ဆွေလည်းတခြားသူကိုချစ်ပေးပါလူတွေကိုချစ်တာကပျော်စရာကောင်းပါတယ်။ရန်သူတွေကိုချစ်တာကလည်းပျော်စရာကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကချစ်ချင်းမြတ်တာကိုနားမလဲကြသေးလို့ပဲ။သူတို့အဲ့ဒီချစ်ချင်းမြတ်တာကိုနားလဲလာတဲ့တနေ့သူတို့လည်းပျော်သွားကြမှာပါ။မိတ်ဆွေရဲ့နှလုံးသားမာကျော်နေသလား။မာကျော်နေရင်တော့သူတို့လည်းကြိုက်မှာမဟုတ်ဘူး။ချစ်ချင်းမြတ်တာကမာကျော်နေတဲ့အရာတွေကိုအေးပျော်စေနိုင်ပါတယ်။အေးမြသွားစေနိုင်ပါတယ်။ဘုရားသခင်ကရန်သူကိုဘယ်လိုကင်တွယ်ရမယ်လို့ပြောထားတယ်။မိတ်ဆွေရဲ့နှလုံးသားထဲကနေပြောနေတယ်။အိမ်ကြီးချင်းကိုချစ်ပါရန်သူကိုမုန်းပါ။ဒါပေမဲ့ကျွန်မပြောချင်တာကမိတ်ဆွေရဲ့ရန်သူတွေကိုချစ်ပါ။မိတ်ဆွေကိုအနိုင်ကျင့်တဲ့သူတွေအတွက်ဆုတောင်းပေးပါ။ဘုရားသခင်ပြောတဲ့ချစ်ချင်းမေတ္တာနဲ့ပြည့်စုံဖို့အချက်၃ချက်ကိုလှူဆောင်ရမှာဖြစ်တယ်။မိတ်ဆွေကိုနာကျင်စေတဲ့သူတွေအတွက်ဆုတောင်းပါ။မိတ်ဆွေကိုချိန်ဆတဲ့သူတွေကိုကောင်းချီးပေးပါ။သူတို့ကိုစကားကောင်းကောင်းပြောပါမကောင်းတဲ့အရာနဲ့ပြန်မတုတ်ပြန်ပါနဲ့လူတွေကမိတ်ဆွေကိုနာကျင်အောင်ပြုလုပ်ကြတဲ့အခါစကားကြမ်းတမ်းပြီးတော့ပြန်ပြီးမတုတ်ပြန်ပါနဲ့သူတို့အတွက်ဆုတောင်းပေးပါသူတို့ကမိတ်ဆွေကိုဘလို့လှုပ်သွားတယ်ဆိုတာသူတပားတွေကိုမပြောပါနဲ့ယောက်ျားလေးတွေကိုကိုနာကျင်အောင်လှုပ်တဲ့သူတွေကိုခွင့်လွတ်ဖို့ဆိုတာအယံခတ်တယ်မလားသူတို့ကိုပြန်တုတ်ပြန်ခြင်းစိတ်တွေပေါ်နေတယ်မလားလူတွေကသူတို့တွေကဒီလိုအမျိုးအစားတွေကဘာလို့ပြောတတ်ကြတယ်မလားအဲ့ဒီချိန်မှာဘာမှမပြောပဲပါဇက်ပိတ်ပြီးနေဖို့အယံခတ်တယ်မလားဘာပဲဖြစ်ဖြစ်နည်းနည်းပပတော့ပြန်ပြောမှပြန်ရှင်းပြမှကောင်းတယ်လို့စဉ်းစားနေတတ်တယ်မလားကျန်းစာကပြောပါတယ်သင်ဤရန်သူစာလောင်နေရေတိုက်ပါမွတ်တိတ်နေကြွေးမွေးပါကျမမှလက်တွေ့ကြတဲ့ပုံဖော်ချက်တခုရှိတယ်မိတ်ဆွေကကျမကိုနာကျင်စေရဆိုရင်ကျမအရင်ဆုံးလုပ်ရမယ့်အလုပ်ကတော့ဆူတောင်းဖို့ပါပဲ။ဒုတိယအချက်ကတော့မိတ်ဆွေလုပ်တဲ့အတိုင်းပြန်မလုပ်ဖို့ဆုံးဖြတ်ချက်ချရမယ်။တတိယအချက်ကတော့သူ့ကိုကူညီနိုင်တဲ့နည်းလမ်းရှိရင်ကျမကိုတီးခွင့်ပေးပါ။ကူညီချင်တယ်လို့ဆူတောင်းရပါမယ်။ဒီလိုလှုပ်ဆောင်ချက်ကပတ်ဝန်းကျင်မှာရှိနေတဲ့ရန်သူကိုခြေဖြတ်တဲ့နည်းစနစ်ဖြစ်ပါတယ်။ဘုရားသခင်ရဲ့အဂဘချစ်ချင်းမြတ်တာနဲ့လူတွေကိုချစ်တဲ့အဖွဲ့အစည်းရခြင်းရဲ့ခုပဲစတဲ့ဆူတောင်းလိုက်ပါဒါတွေကိုလက်တွေ့လှုပ်ဆောင်ဖို့မိတ်ဆွေရဲ့စိတ်ခိုင်မာနိုင်တယ်ဒါပေမဲ့ဒီလိုလှုပ်ဆောင်မှသာကဘာကြီးကိုပြောင်းလဲစေမှာဖြစ်တယ်ဒီလိုချစ်ချင်းမြတ်တာနဲ့ပဲ
ကဘာကြီးကိုရောင်းပြန်နိုင်ခဲ့တာဖြစ်တယ်။အာမင်။ကျွန်မအံ့ဩမိတာတခုရှိတယ်။အဲ့ဒါကအခုဒီမှာစုဝေးနေတဲ့ပရိသတ်တွေကအယူထားနေကြတဲ့ပုံစံပေါ်နေလို့ပါ။ယူသားစွာဝန်ခံရရင်ကျွန်မဘသူကမှအယူမလုပ်ပါဘူး။ဘသူကမှမဆန့်ကျင်ဖို့လည်းစိတ်မကူဘူး။ကျွန်မဖျားသခင်စီဆူတောင်းမယ်။လူတိုးလေးပြန်ကြတာကတော့မင်းလုံနိုင်တယ်။ဆက်လုပ်လိုက်ပါတဲ့။ကျမတသက်ဖရာသခင်ချစ်တဲ့ချစ်ချင်းမြတ်တာမျိုးနဲ့ဘသူ့ကိုမှမချစ်နိုင်ခင်ဒါကိုအကောင့်ထဲပေါ်နိုင်ဖို့ကျမဆုတောင်းနေတယ်အာမင်နမယ်ကြီးဖို့စူးစမ်းစရာမလိုဘူးချမ်းသာဖို့စူးစမ်းစရာမလိုဘူးလူတွေကိုဘလို့ချစ်တတ်ဖို့တင်ယူဖို့ပဲလိုတာပါမိ쇠ကကျမလိုဖြစ်ဖို့မလိုသလိုကျမလည်းမိ쇠လိုဖြစ်နေဖို့မလိုဘူးအမားကိုပြုလုပ်တတ်တဲ့လူဖြစ်နေတာကြောင့်ဒီပြည့်စုံတဲ့ဘဝကိုတောင်းတစရာမလိုဘူးကျန်းစာကပြောတယ်မပြည့်စုံတဲ့လူသားတွေရဲ့အားနဲ့ချက်ကိုသီးခံပါမဖြစ်လို့လဲဆိုတော့ကျမတို့အားလုံးမှာအားနဲ့ချက်ကိုစီရှိနေကြလို့ပါပဲလူတိုင်းမှာထူးခြားစမ်းကြဲတဲ့ကိုယ်အရေးအသွေးတွေရှိနေလို့လူတွေကိုစီတားနိုင်မယ်လို့ဘယ်သူယုံနိုင်မလဲအာမင်လူတိုင်းကတယောက်အကြောင်းတယောက်သိနိုင်တဲ့သာမန်လူတွေပါမိတ်ဆွေကဝါယာကျိုးလေးလို့တင်းငယ်နေတယ်ဆိုတာသိပါသလားမိတ်ဆွေရဲ့နှလုံးသားထဲမှာအရာရာကိုနှုတ်နဲ့ဖွင့်ပြောတတ်တယ်မှတ်လား။ဒါကိုရက်တက်ရမယ်။သူပါလေးဖြစ်နေပါစေ။ကျမသူ့ကိုချစ်တယ်။ဒါပေမဲ့ကျမကိုသူစိတ်ဆိုးစေတာမကောင်းဘူး။ဒါကိုချစ်ချင်းမေတ္တာရဲ့အလုပ်လို့မခေါ်ဘူး။ကျမမိတ်ဆွေကိုချစ်နေကြောင်းချစ်ချင်းမေတ္တာကပြောခိုင်းတယ်။ချစ်တက်ရမယ်ဆိုတာလည်းသိတယ်။ဘာဖြစ်လို့လဲဆိုတော့ကျမကမပြည့်စုံတဲ့လူသားတယောက်မျိုးပါ။အာမင်။အင်းဒီချစ်တဲ့ကိုလက်တွေ့ပြနိုင်ဖို့ခတ်ပါတယ်။ခန်းစားအစ်စ်လေးတီရောက်နေပြီဖြစ်တဲ့သူနဲ့တွေ့ခဲ့တယ်။ဘုရားသခင်ကသူ့ကိုပြောခိုင်းစေခြင်းတဲ့စကား तू မပြောနိုင်ဘူး။ပြောနိုင်ဖို့ကြိုးစားနေတယ်။အခုမိတ်ဆွေကိုယ်တိုင်စိုက်ထားတဲ့မျိုးစေ့ကိုမိတ်ဆွေပြန်ရိတ်သိမ်းနေရတာဖြစ်တယ်။သူ့ကိုကောင်းကောင်းဆက်ဆံလိုက်ပါ။မဟုတ်ဘူး။မိတ်ဆွေအခုရိတ်နေရတာကသူ့များရဲ့မျက်တွေဖြစ်နေတယ်။သူတို့ရဲ့နှင်းတွေကိုခေါ်ဒါပေမဲ့မိတ်ဆွေဒါအခွင့်အရေးတစ်ခုပဲအခု तू ခွန်အားချိနဲ့နေတဲ့ချိန် तू မသေးခင်နိုင်ငံတော်နဲ့ပတ်သက်တဲ့ချစ်ချင်းမေတ္တာကိုပြရမယ်လို့စိတ်ကူးရှိပါလား तू ကိုဆရာဝန်နေနဲ့ပြပေးမယ်ကုံဆုံဆိုင်တွေခေါ်သွားမယ် तू ကတိတက်တဲ့သူတယောက်ဆိုတော့မိတ်ဆွေကအဲ့ဒါတွေလုပ်ပေးရင်မိတ်ဆွေတို့ကြားမှာဘာတွေဖြစ်ခဲ့တယ်လဲဆိုတာ तू ဟာ तू သဘောပေါက်လိမ့်မယ်ဒါကြောင့်အဲ့ဒါတွေလုပ်ပေးရမယ်ဒါမှန်ကန်တဲ့ဆုံးဖြတ်ချက်ပဲယေရှုကကျမတို့တွေအတွက်လှုပ်ပေးခဲ့တာတွေကဘာကြောင့်လဲကျမတို့ကောင်းလို့လှုပ်ပေးတာဘာတခုမှမရှိဘူးနော်ကျမတို့ကယေရှုကိုလုံးဝဂရုမစိုက်တဲ့အချိန်ယေရှုကကျမတို့အတွက်အသေးခံခဲ့တယ်ဒီညဒီအကြောင်းတွေဟောမယ်ဆိုတာကြိုတင်မသိခဲ့ဘူးမလားမိတ်ဆွေကလည်းလှုပ်ချင်တာတွေလှုပ်ခဲ့တာမို့ကျမကလည်းကျမ်းစာထဲမှာတွေ့ရတဲ့ကျမရဲ့ယုံကြည်ချက်တွေပြန်ပြောတာပဲကျမကသူများရဲ့ထောင်ကျောက်တဲ့မိနေတဲ့အချိန်သူတို့အတွက်တခုခုလက်ဆောင်လုပ်ပေးခြင်းဖြင့်မကောင်းတဲ့ဆက်ဆံရေးတွေအောင်မြင်ခဲ့တဲ့အတွေ့အကြုံတခုရှိခဲ့တယ်။ချစ်ချင်းပြတာတဲ့ရန်သူကိုအနိုင်ယူခြင်းပါ။အာမင်။မိတ်ဆွေလည်းတစုံတယောက်သောသူကိုအဲ့ဒါလိုလုပ်ပေးနိုင်ပါပါ။အဲ့ဒီလောက်ကပုံပြဆက်ဆံမော်ဆက်ဆံပါပဲ။သင်ယုံဆရာကိုပြောပြတယ်။အသင်းတော်မှာလူသိရလိုက်တဲ့အချိန်သူတို့ပေါ်ကောင်းမွန်စွာဆက်ဆံပေးအတင်းသားဖြစ်လာတော့စိတ်ညစ်အောင်လှုပ်လာတယ်။ဆက်ပြီးတော့သူတို့ကိုအကူအညီတွေပေးနေတယ်။ချစ်ချင်းမေတ္တာတွေပြနေတယ်။နောက်တော့အတင်းသားတဝက်လောက်ခေါ်သွားပြီးနှစ်မိုင်လောက်ဝေးတဲ့နေရာမှာအတင်းတော်တင်စားတင်ကြတယ်။မိတ်ဆွေကမှန်နေတဲ့ရင်ဘာဆက်လုပ်မလဲ။သူတို့ကအတင်းတော်အစ်အတွက်လိုအပ်တဲ့ဒုရီယာပစ္စည်းတွေထပ်ဝယ်ပေးလိုက်တယ်။အခုတော့အတင်းတော်ကြီးဖြစ်လာပြီ။နှစ်ပေါင်း40ကျော်ကြာလာပြီ။နည်းနည်းလေးထောက်မှချင်းအဖြစ်ဖျားရဲ့ဘုံထင်ရှားတယ်။ဘာဖြစ်လို့ဒါရီအရင်ပြောရတယ်လဲဆိုတော့ယေရှုခရစ်တော်ရဲ့စိတ်တဘောကိုပြောပြခြင်းလို့ပါ။အာမင်။ဒီလိုဝတ်ချက်တွေကိုဘလို့အကောင့်ထဲပေါ်ရမလဲဆိုတာမသိခဲ့ဘူး။ကျမအကြောင်းကိုမိတ်ဆွေတို့ကြားမိကြမှာပါ။အဖေအမေနဲ့ပတ်သက်တဲ့အကြောင်းမပြောလို့မဖြစ်ဘူး။အဖေကကျမကိုပြစ်မှားတယ်။အရွယ်ရောက်လာတော့အဖေကနှိပ်စက်တယ်။စိတ်ပြက်စရာမကြာခဏလှုပ်တာကိုပြောတာပါ။ကိုခန္ဓာနှိမ့်ဆက်မှုကိုပြောနေတာမဟုတ်ဘူး။ကြောက်စရာအမျိုးမျိုးကြုံတွေ့စေတယ်။
ဒါရီနဲ့ပတ်သက်ပြီးဘသူ့ကိုမှဖွင့်မပြောရဲခဲ့ဘူး။သူများကိုဖွင့်ပြောဖို့အရန်ခတ်တယ်လို့ခံစားရတယ်။အမေကအဖေဘာလို့တလဲဆိုတာရိပ်မိပါတယ်။အမေကကျမကိုသူ့အကြောင်းမေးနေတယ်။ဒါပေမဲ့အမေကဒီပြဿနာကိုဖြေရှင်းနိုင်စွာမရှိဘူး။ဒါကြောင့်အဖေနဲ့ဝေးရဖို့ထွက်ပြေးပြီးနေရတယ်။တစ်ခါခုလုံနိုင်ဖို့စူးစမ်းခဲ့ပါတယ်။ခရစ်စမတ်လက်ဆောင်တွေပို့ရင်အေကိုခဏသွားတယ်။ဒါပေမဲ့45မိနစ်လောက်ပဲအချိန်ယူပြီးအကြောင်းမျိုးပြရပြီးပြန်ထွက်လာလိမ့်ရှိတယ်။တခါတလေမွေးနေ့လက်ဆောင်တွေပို့ပေးဖြစ်တယ်။မိုင်300လောက်ကွာဝေးတဲ့စိန့်လူးဝစ်မြို့ကိုပြောင်းသွားကြတော့ခဏတစ်ဖြုတ်စိတ်သက်သာရာရသလိုရှိတယ်။ကျလုံးနဲ့ပဲကိုကိုကိုတာဝန်မယူနိုင်ကြတော့တဲ့အသက်အရွယ်တွေဖြစ်လာကြတယ်။သူတို့ငွေကြေးတွေကုန်ခန်းလာတယ်။သူတို့စီမံဆရာဝန်ကောင်းလည်းမရှိဘူး။မနက်ခင်းတခုမှတော့ကျမဆူတောင်းနေမိတယ်။ဆူတောင်းတဲ့အချိန်တတိထား။ဘာဖြစ်လို့လဲဆိုတော့ဖရဲသခင်ပြောတဲ့အရာကိုမလုပ်နိုင်မှစိုးရိမ်မိလို့ပါ။ကျမစိတ်ထဲမှာရုတ်တရက်ခံစားမိလာတာကစိန့်လူးဝစ်မြို့ကိုသွားပြီးသူတို့အတွက်အိမ်တစ်လုံးဝယ်ပေးဖို့ပါပဲ။ဒါကိုမကောင်းဆိုးဝါးရဲ့စီခိုင်းချက်ထင်ပြီးမောင်းထုတ်လိုက်သေးတယ်။ဒါပေမဲ့ဆက်ပြောနေသေးတယ်။သူတို့တည်တဲ့နေ့ထိနေထိုင်သွားဖို့အိမ်တစ်လုံးဝယ်ပေးပါဆိုပြီးနောက်ထပ်လာတယ်။အစပထမမှာဖရဲသခင်စီခိုင်းမှကျမမသိခဲ့ဘူး။မကြာခင်မှာပဲကျမလှုပ်တဲ့အလုတ်ကကျမစီပြန်လာနေတယ်။အနောက်ရွှတ်ထင်ပြီးမောင်းထုတ်ခဲ့တဲ့အလုတ်ကျမစီပြန်လာတယ်။ဖရဲသခင်ခိုင်းတဲ့အလုတ်မိတ်ဆွေမလှုပ်ရင်ဘယ်တော့မှအဆုံးသက်ရှိမှာမဟုတ်ဘူး။ဒီမှာလူကြီးမယ်ကျမတကယ်ကိုလှုပ်ချင်စိတ်မရှိခဲ့ဘူးသူတို့ကိုအိမ်ဝယ်ပေးဖို့ကျမရဲ့ငွေတွေအသုံးမပြုချင်ဘူးဒေးဗစ်နဲ့ကျမမှာအိမ်ဝယ်ဖို့လုံလောက်တဲ့ငွေလည်းမရှိဘူးဒီညမှာကျမပြောချင်တာကကျမဘာကြောင့်လှုပ်ရမလဲသူတို့ကကျမကိုဘာမှမဝယ်ပေးခဲ့ကြဘူးတဲ့လူတွေဖြစ်တယ်ဖရဲသခင်ကကျမကိုဘာမှဖွေမယူဘူးခဲ့ဘူးဒါပေမဲ့မိတ်ဆွေအခုအသက်ရှင်တော့မှလားမိတ်ဆွေရဲ့မိဘတွေကမိတ်ဆွေကိုကြွေးမွေးကြတယ်မလားကြောင်းထားပေးကြတယ်မလားအုတ်ထုတ်တွေအဝတ်အစားတွေဝယ်ပေးခဲ့ကြဘူးတယ်မလားဘုရားသခင်ကလူတယောက်ဘလောက်ပဲဆိုဆိုသူ့ရဲ့ကောင်းကွက်ကိုရှာတွေ့ဖို့လိုတယ်လို့သင်ပေးတယ်ဒါကိုမိတ်ဆွေသိပါလားကိုယ့်ရဲ့ဆွေမျိုးတွေကိုတော့ဂရုမစိုက်ကြရင်မယုံကြည်သူတွေထက်ဆိုးတဲ့သူဖြစ်ကြောင်းကျမ်းစာကပြောတယ်အစဉ်ပြေရင်လှုပ်ပေးပါလို့သူတို့အကူအညီမတောင်းကြပါနဲ့မိတ်ဆွေအတွက်လူကောင်းတွေဖြစ်နေမယ်ဆိုရင်လှုပ်ပေးလိုက်ပါလို့ပြောမှာပဲ။ကျမကတော့အမျိုးမျိုးတွေးနေတယ်။ဒေးဗစ်နဲ့လည်းဆွေးနွေးကြတယ်။ကျမတို့ဝေငွေကနည်းနေလို့အိမ်တလုံးဝယ်ဖို့ငွေမလောက်ခဲ့ဘူး။ဘုရားသခင်ပြောတာဆိုရင်ဘာပဲဖြစ်ဖြစ်လှုပ်လိုက်ပါလို့ဒေးဗစ်ကပြောတယ်။သူ့ကိုကျေးဇူးတင်တယ်။ဇလန်ကတော့အရှိကြီးပါပဲ။ဒါပေမဲ့လူရင်းတို့ရှင်ပြောရရင်အိမ်ရောကားပါဝယ်ပေးလိုက်တယ်။ခြံဝိုင်းတွေကမြက်တွေတက်ရှင်းလှုပ်ပြီးဖို့လူကိုလည်းငှားပြီးခဲ့တယ်။သူတို့ကကုံဆုံဆိုင်မသွားနိုင်ကြရလဲကြာနေပြီနဲ့တူတယ်။ဘဝမှာအနာတရားဖြစ်တာတွေအသွေးသားနဲ့ဆက်ဆိုင်တဲ့ခံစားချက်တွေရှိနေခဲ့ပြီမဲ့အတက်နိုင်ဆုံးလှုပ်ပြီးခဲ့တယ်။အချိန်တိုင်းတွေအမြန်ဆုံးကုန်လွန်သွားပါစေလို့ဆုတောင်းနေမိတယ်။သူတို့နောက်တစ်နှစ်ကောင်းကောင်းမွန်မွန်နှစ်ကူးခွင့်ရသွားကြတယ်။အခုပြောပြတဲ့အရာတွေကတကယ်ပြည့်မှန်နေပါ၃နှစ်ကြာတဲ့အထိအဖေကဘာမှကျေးဇူးတင်စကားတော့မပြောဘူးမနက်ခင်းတခုမှတော့အမေကဖုန်းခေါ်ပြီးစကားပြောလာတယ်နေ့အဖေကနေ့တိုင်းမျက်ရည်ကျပြီးငိုနေတာတပတ်ရှိပြီသမီးအိမ်ကိုတစ်ခေါက်လောက်လာပါအောင်မလားလို့မေးနေတယ်ကျမသွားခဲ့ပါတယ်အဖေကအခုဆိုအသက်80ရှိသွားပြီနောက်ဆုံးတော့အဖေကကျမကိုတောင်းပန်တယ်အဖေကတင်ချင်းစိတ်ချမှုရှိပြီလားလို့ကျမလည်းအဖေကိုပြန်မေးခဲ့တယ်။အဖေကအမဲဆူတောင်းနေတာပဲလို့ပြန်ပြေတယ်။ကတင်ချင်းကိုသဘောပေါက်နိုင်ဖို့ဆူတောင်းနေပါတယ်လို့ပြောတယ်။အဖေကငါ့ကိုအခုပဋိဇံပေးရင်နောက်တစ်ခါငါအမားမလုပ်နိုင်တော့ဘူးမဟုတ်လားလို့မေးတယ်။ကျမကအိမ်တလုံးဝယ်ပေးတယ်လို့ပဲထင်ခဲ့တာ။အခုတော့ဝိညာဉ်တစ်ခုပါရလိုက်တယ်။အာမင်။ဒီမှာနားလဲစီခြင်းတဲ့အချက်ကဒီလောက်ထိကြီးမားတဲ့အကျိုးကျေးဇူးကိုရရှိခဲ့မယ်လို့လုံးဝမထင်ခဲ့ဘူးဒီနေ့ညမှာတကယ်ဖြစ်ရမယ်တခုကိုပြောပြနေတာပါအဖေကကျမကိုနာကျင်စေခဲ့တာကအမှန်ပဲသူကကာမဆက်ဆံရေးရဲ့ထိန်းချုပ်မှုကိုခံနေရတာလေအမေကိုပြောပြလိုက်တယ်အိမ်တော်မိသားစုတွေချုံနောင်ခြင်းနဲ့အသက်ရှင်ခဲ့ကြတယ်
အခုတော့အဖေအမေအကိုနဲ့အတော်မုတ်ဆိုးမတို့အပေါ်ကြာရောက်တဲ့ချီနောင်ချင်းတွေကအဆုံးသက်သွားပြီလို့ခံစားရတယ်။ဒါနဲ့အဖေအမေအကိုနဲ့အတော်တို့ကိုအိမ်ခေါ်ပြီးဆုတောင်းပေးလိုက်တယ်။သူတို့တော်တော်လေးအသက်ရလာကြပြီ။သူတို့အတွက်အစဉ်ပြေမဲ့တိုက်ခန်းစီစဉ်ပေးတယ်။အဲ့ဒီကနေအိမ်ပြုပြင်ဖို့သွားကြတယ်။ဒီအဖြစ်ပြက်တွေကအမှန်တွေပါ။နောက်ပိုင်းဆိုသူတို့စီအပတ်တိုင်းအလဲသွားရင်ပြုစုပေးတယ်။ယောမအခန်းကြီး7အငယ်20မှာသင်ဤရန်သူသည်မွတ်သိပ်လျက်လှုပ်ကြွေးပါရေငှက်လျက်တခုခုတောက်เสียပေးပါထိုတို့ပြုပါလျက်သူတို့ခေါင်းပေါ်မီးခဲပုံရာရောက်မည်ဟုဟောပြထားပါကျမတို့အလိုချင်တာကရန်သူတွေအပေါ်မီးခဲပုံရောက်နေတာကိုပဲဘုရားသခင်ကသူတို့ခေါင်းပေါ်မီးခဲပုံရောက်စေပါလို့ပြောချင်နေကြမယ်ခဏလောက်စဉ်းစားကြည့်လိုက်ပါအဲ့ဒါဘာအတိတ်ပဲလဲဆိုတာပြောပြမယ်Amplify Bible ကျမ်းစာအုပ်ရဲ့အောက်ခြေမှာစာတန်းထူထားတာလေးတခုတွေ့လိုက်တယ်။တုတ်တက်အခန်းကြီး25အငယ်27မှာလက်စားချည်တယ်ဆိုတာရန်သူကိုဖတ်တွေ့နေခြင်းဖြစ်တယ်ဆိုတာနားမလဲကြဘူး။လူကျင်နာရဲ့စန့်ကျင်ဘက်ကိုလုံနေကြတယ်။အပြစ်ဖြေရာရစ်ပူစော်တဲ့အချိန်ယေပရောဟိတ်ကမီးတောက်ထည့်ထားတဲ့လင်ပန်းကြီးကိုတောက်လောင်နေတဲ့မီးတွေထည့်လိုက်တဲ့အခါမွေးကြိုင်တဲ့ရနံ့နေထွက်လာတကယ်သူဖြစ်တယ်မေတ္တာနဲ့လှုပ်ရှားတဲ့အလုပ်တိုင်းကဘုရားသခင်စီမွေးကြိုင်တဲ့ရနံ့ဖြစ်ရောက်ရောက်သွားတယ်ဂယုဏပလင်ကနေထွက်လာတဲ့မိโกငွေတွေကဘုရားသခင်လက်ခံတဲ့အပြစ်ဖြေရာရစ်ဖြစ်လာတယ်အစုံတယောက်တော်သူကိုမေတ္တာပြနေတဲ့ချိန်အဲ့ဒီပုဂ္ဂိုလ်ကမိတ်ဆွေပြတဲ့ချစ်ချင်းမေတ္တာနဲ့မထိုက်တန်ရင်သူတို့အပေါ်ရောက်တဲ့မိခဲပုံအဖြစ်ရောက်သွားမယ်တောက်လောင်နေတဲ့မိခိုးကဘာဖြစ်သွားသလဲဆိုတာမိတ်ဆွေသိပါသလားစိတ်ညစ်စရာတွေကအေးပြော်သွားမယ်ဆိုတဲ့သဘောပဲခက်ခဲမှုတွေအကုန်အေးပြော်သွားမယ်ကိုလိုသဲဩဝါဒစာဆောင်အခန်းကြီး3မှာဖခင်သခင်ဝစ်ဆင်စေတဲ့ဝစ်ဆုံကိုဝစ်ဆင်မှုဖော်ပြထားတယ်ဖခင်သခင်ကရွေးပေးတဲ့အဝတ်တွေကကျမတို့ကိုဖြူစင်တန့်ရှင်းစီပြီးတော့ခြေစရာကောင်းတဲ့သူဖြစ်သွားစေတယ်ဖခင်သခင်ကြိုက်နှစ်သက်တဲ့အဝတ်အစားကိုဝစ်ဆင်လိုက်ပါဒါတွေကိုဝစ်ဆင်ဖို့မစဉ်းစားမိဘူးလားအဲ့ဒီအပြုမူတွေကိုမိတ်ဆွေစင်မြန်းခြင်းစင်မြန်းပါချွတ်ပယ်ခြင်းချွတ်ပယ်ပါမိတ်ဆွေကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်တယ်တနာကျင်နာတတ်တဲ့နှလုံးသားဘယုနာထားခြင်းနူးညံ့သိမ်မွေ့ခြင်းညင်သာခြင်းစိတ်ရှည်ခြင်းတို့ရဲ့အမတ်အသားတွေကိုဝစ်ဆင်ပါအဲ့ဒါတွေကမိတ်ဆွေကိုမမောပန်းစေဘူးစိတ်ရှည်တည်ခံပေးတယ်ခံနိုင်ရှိစေတယ်မှန်ကန်တဲ့စိတ်တော်ဒါမွေးမိပါအခန်းငယ်14မှာခတ်သိမ်းသောအရာတို့ထက်တွင်တဲ့မေတ္တာကိုဝစ်ဆင်ပါအခုမိတ်ဆွေရဲ့အကြောင်းကိုကျွန်မမသိဘူးဒါပေမဲ့အဲ့ဒီမေတ္တာကိုဝစ်ဆင်လိုက်တဲ့မနက်ခင်တစ်ခုမှာကိုကိုကိုမှန်တဲ့ကြည့်မိလိုက်တယ်သူများတွေကိုတစ်ချက်ကြည့်မိလိုက်ပြန်တယ်မိတ်ဆွေအိမ်ကနေအပြင်မထွက်ခင်မှန်မကြည့်မိဘူးလားကိုကိုကိုဘာနဲ့တူတယ်လို့ထင်လဲအပြင်မသွားခင်မှန်ကိုကြည့်လိုက်ပါအစင်မပြေတဲ့အဝတ်အစားတွေတွင်ချက်ထားလိုက်ပါအစင်ပြေတဲ့အဝတ်ကိုပြန်ဝတ်ပါဗင်နိုင်းဆိုသူကပြောခဲ့ဘူးလေဒီညအမျိုးအစားမတူတဲ့အရာ၄မျိုးဝတ်ပြမယ်တဲ့ကောင်းပြီဆိုပြီးတစ်ခုပြီးတစ်ခုဆန်းဝင်းကြည့်လိုက်တယ်ပြန်ချွတ်တယ်ပြန်ဝတ်တယ်ပြန်ချွတ်တယ်ကျမတို့မှာကြိုက်တဲ့အဝတ်မကြိုက်တဲ့အဝတ်တွေဆိုတာရှိတယ်ဒီမှာကိုခန္ဓာပိုင်းဆိုင်ရာအဝတ်နဲ့ဝိညာဉ်ရေးရအဝဲဆိုပြီးနှစ်မျိုးတွေ့ရတယ်။ဝိညာဉ်လောကမှာဖရာသခင်နဲ့နတ်ဆိုးတွေကကျွန်တော်တို့ရဲ့အဝဲအစားတွေကိုကြည့်နေကြတယ်။ဂျာရိတ်အခန်းကြီး16အငယ်15နဲ့19လေးမှာတခိုးကဲ့သို့ငါလာမယ်၊မြန်မြန်လေးပြန်လာမယ်၊တတိရှိပါလို့ယေရှုကမိန့်ကြားခဲ့တာတွေ့ရတယ်။မိတ်ဆွေတို့မမျော်လင့်တဲ့အချိန်ယေရှုပြန်ကြွလာမယ်။နိုးလျက်နေပြီးကိုယ့်အဝတ်ကိုဝတ်တော်သူကမင်္ဂလာရှိတယ်။ဒါကြောင့်ရှက်ကြောက်စရာအကြောင်းမရှိစေခြင်းကနိုးကြလျက်နေပါလို့တိုက်တွန်းထားတယ်။ကိုကျက်အင်ဂျီတွေဝင့်တနက်ကင်ပြီးအစင်သစ်စောင့်နေခိုင်းတာမဟုတ်စဉ်းစားနေတယ်။အပြုအမူတွေနဲ့ပတ်သက်ပြီးတေချာဂရုစိုက်ခိုင်းတာဖြစ်တယ်။လောကလူတွေမြင်နေရတဲ့အမှုအရာတွေမိတ်ဆွေရဲ့မှာရှိနေတယ်။အခုပြောပြမယ်။ခရိယံပီသားတဲ့သူတူမဟုတ်ရင်အမိုက်တဲ့ပန်းစတိတ်ကာကိုမိတ်ဆွေရဲ့ကားမှာမကပ်ပါနဲ့
မလုပ်ပါနဲ့အသိတော်ထဲမှာယုံကြည်သူတွေရဲ့အယူအသည်မပေးတတ်ခြင်းတွေအပြုအမူတွေအချင်းချင်းဂယုမဆိုင်တဲ့အမူအရာတွေကြည်ပြီးပင်ပန်းနေတယ်မလားဖယ်ရှားကျင်နေတယ်မလားဘာဖြစ်လို့လဲဆိုတော့သူတို့ဖုန်းတွေနဲ့ပတ်သက်ပြီးကျမအပေါ်မကျေနပ်ကြတာတွေသိတယ်အာမင်ကျမကဂိမ်းမစော့တတ်ဘူးဟိုဟာလည်းမလုပ်တတ်ဘူးဒီဟာလည်းမလုပ်တတ်ဘူးအာမင်အဲ့ဒါလို့ဖုန်းထဲမှာဘာမှမလုပ်တတ်တာကဒီပြဿနာတွေကိုကြုံတွေ့စေတာဖြစ်တယ်ပြီးတော့ကျမကိုတစ်ချိန်လုံးကောင်းတဲ့လူလို့မသတ်မှတ်လိုက်ပါနဲ့ကျမဘလို့နေထိုင်ရင်ကောင်းမယ်ဆိုတာအမြဲစဉ်းစားနေရသူတယောက်ပါစိတ်လည်းစိုးတတ်တယ်ဒါကကျမကိုလူကောင်းမဖြစ်စေဘူးကျမရဲ့အားနည်းချက်တွေကိုပြင်ဆင်နိုင်အောင်ကြိုးစားနေတဲ့သူတယောက်ပါဒါနဲ့ပတ်သက်ပြီးဘလို့သဘောရလဲဒီအရောင်ကကျမနဲ့မလိုက်ဖက်ဘူးဒါပေမဲ့ဝယ်ကြည့်လိုက်တယ်စိတ်တို့တတ်တဲ့အကျင့်ကလည်းကျမမှာရှိနေတယ်အဲ့ဒါကျမအတွက်ရောသူတစ်ပါးအတွက်မှမကောင်းဘူးဒါတွေကိုအရှုံးပေးလိုက်တယ်ဒါကဘလို့ဖြစ်ရပြန်တာလဲ။ဒါနဲ့ပတ်သက်ပြီးကျမဘလို့လူစားမျိုးလဲဆိုတာနောက်တစ်ခေါက်မှပြောပြမယ်။ဟုတ်ပြီ။ဒါကိုမနှက်ဖြန်မွန်းလွဲပိုင်းလောက်ရအောင်လုပ်ရမယ်။ဒါနှစ်ခုလုံးမကောင်းဘူး။ဒါလည်းမှန်တယ်လို့ကျမမမြင်ဘူး။နောက်တစ်ခုထပ်စူးစားကြည့်တယ်။ဒီလိုနဲ့ပဲနောက်ပိုင်းတော့မောလာတယ်။ဒါနဲ့ဆိုအလုပ်ဖြစ်တယ်လို့မြင်တယ်။နောက်ဆုံးတော့အမှန်တွေ့လိုက်တယ်။အခုတော့အဲ့ဒီနေရာကိုတရရက်သွားဖြစ်ဖို့အစဉ်သစ်ဖြစ်နေပြီ။အမေဘာသွားလုံးမလဲဆိုတော့တမနက်စာလောက်အချိန်ယူမလို့ပါဒါပါလဲသိလားတရက်မှာနိုင်ယူဝက်လောက်ဝိညာဉ်ရေးရအဝိစားတွေဝစ်စင်ကြည့်ပါမိတ်ဆွေရဲ့အကြောင်းကိုကျမမသိဘူးမနက်အိပ်ရာထထခြင်းဒါမလုပ်ဖြစ်ဘူးကျမဆိုလိုတာကနေ့စဉ်အတွက်အစီအစဉ်တွေရေးဆွဲပါမနက်6နာရီအိပ်ရာထဆူတောင်းပြီးဘုရားသခင်နဲ့အချိန်ယူပါအဲ့ဒီအချိန်ကျမစပင်ပြင်ပေးမဲ့သူရောက်လာတယ်။မိတ်ကပ်ပြင်ပေးမဲ့သူရောက်လာတယ်။အရေးပေါ်ကိစ္စတွေပေါ်လာတယ်။သူများကတာဝန်ကျေတယ်လို့ပြောဖို့၂နာရီလောက်အချိန်ပေးလိုက်တယ်။ပြောချင်တာသဘောပေါက်ကြရဲ့လား။ဒါတွေကဝိညာဉ်ရေးရအဝိအစာဝစ်ဆင်ရမယ့်အချိန်တွေထက်ပိုပြီးအချိန်ယူနေကြတယ်။အခုတော့အားလုံးစင်ပြင်းနေပါတယ်။ဒါပေမဲ့မိတ်ဆွေအစပိုင်းမှာပုံမှန်ဖြစ်ဖို့တော်တော်လေးကိုရုန်းကန်ရတယ်။ခက်ခဲတယ်နားလည်ပေးနိုင်ရဲ့လားဟုတ်ပြီအခုတော့မိတ်ဆွေရဲ့တရက်တာလုပ်ငန်းစဉ်မစတင်ခင်မှာအိက္ခာတစ်ခုအကြောင်းပြောကြရအောင်ကိုကိုကိုစဉ်းစားစင်ကျင်တွေးတောချင်ယူဖြစ်ပါသလားကိုကိုကိုပြောလိုက်ပါဒီနေ့ဖရာသခင်ရဲ့အကူအညီယူပါဒါကကျွန်တော်လုပ်ရမယ့်အလုပ်ဖြစ်တယ်လို့ပြောလိုက်ပါအဲ့ဒါအတွက်လုံတင်လုံထိုက်တဲ့အရာတွေလုံဆောင်ပါ effort အခန်းကြီး6မှာဖြောက်မှတ်ခြင်းဝစ်လုံကိုဝစ်ဆင်ပါလို့ဖော်ပြထားတယ်ရင်သက်ချင်းကိုလည်းဝစ်ဆင်ပါကေတင်ချင်းတန်ခမောက်ကိုစောင်းပါဒီစကားတွေကိုခရစ်ယာန်အနေနဲ့တွေးကြည့်ပါအာမင်ယုံကြည်ခြင်းတိုင်းလွှားကိုကင်ဆောင်ပါအသွားနှစ်ဖက်ရှိတဲ့နှုတ်ကပတ်တော်ဓာတ်ကိုကင်ဆောင်ပါမေတ္တာကလောကပေါ်မှာအရေးကြီးဆုံးဖြစ်တယ်ယခုယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းသုံးခုပေါင်းစည်းထားတယ်အဲ့ဒီသုံးခုမှာချစ်ခြင်းမေတ္တာကအကြီးဆုံးအမြင့်မြတ်ဆုံးဖြစ်တယ်ဒါလို့ဆိုစက္ကန့်နိုင်သူရှိပါမလားမေတ္တာကိုပိုင်ဆိုင်နိုင်ဖို့မိတ်ဆွေလုံနိုင်တဲ့များလုံဆောင်ပါမေတ္တာကိုပိုင်ဆိုင်ဖို့ကျန်းစာကိုဖတ်နိုင်တဲ့လောက်ဖတ်ပါမေတ္တာကိုရရှိဖို့စာအုပ်တွေကိုဖတ်နိုင်တဲ့လောက်ဖတ်ပါမေတ္တာနဲ့အသက်ရှင်နိုင်ဖို့ဆုတောင်းပါတန်ရှင်းသောဝိညာဉ်တော်ထံမှအကူအညီတောင်းခံပါဖခင်သခင်ကလူတွေကိုချစ်စေလိုတဲ့အတိုင်းချစ်နိုင်ဖို့ဆုတောင်းလိုက်ပါအာမင်ဂျာနာသူရောက်စီတိုင်းကိုဖခင်သခင်ကောင်းချီးပေးပါစေ Amen.